ဒါသနာနဲ့2549ခုနှစ်ကောသာသက်ကလေး1369ခုနှစ်တော်လင်းလာပြည့်ကျော်3ရက်နေ့မောကုံမြို့အနောက်ပိုင်းကတဲရဆုတောင်းပြည့်မြတ်စွာဘုရားဓမ္မသိမ့်မှန်တော်ကြီးအတွင်း၌ဒီတရားရွက်ကြည့်ဤကျေးဇူးရှင်ကြီးများဖြစ်တော်မူကြသည့်ကတဲ့အနောက်ကျောင်းဆရာတော်ဘုရားကြီးနှင့်ကဗာရေးကျောင်းဆရာတော်ဘုရားကြီးတို့အားအမှုပြုလျက်အနောက်ပိုင်းကတဲ့အုပ်စုကျဲပြင်အုပ်စုကျောင်းတိုက်အသီးသီးတို့၌ပရင်တော်စံပြောင်းမူလရတော်မူကြလျက်ပရိယပတိပံသာသနာတော်ဝန်ပြတို့ကိုကျိုးစားမယုတ်ပွားများအထုတ်တော်မူကြသည်တန်ခါတော်အရှင်သူမြတ်တို့၏ဘုံရိပ်ခံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးဧကတရကွယ်ကြီး၏ယမေယပမြုံမိမြုပနာယကလူချင်းမအပေါင်းနှင့်သုတောင်းမြတ်စွာဘုရား၌သာသနာပြုဆောင်လျှောက်လျက်ရှိကြပေကုန်သောဂောရကလူချင်းမအပေါင်းတို့အားဥဒိဋ္ဌပန်းစင်းလျက်သစ္စာဓမ္မတပင်ဖြစ်မြောက်၍အမှုဆောင်အပွဲများမှချင်းမှုသည်ဝေယဝဇ္ဇလူငယ်မောင်မယ်အပေါင်းတို့၏လောအားဒါနကိုခံယူလျက်နှင်းစင်မပြည့်စည်ရန်ခြင်းပါပြုလုပ်အပ်သောတတ္တမအစဉ်မြောက်မောဂဝိမသနာသစ္စာဓမ္မတပင်33ညအထူးတရားပွဲကြီး၏25ရက်မြောက်သောညဤ25ရက်မြောက်သောညအပုနဲ့ယနေ့ယဝေအတိတိမှတရားနာတရားထိုင်ကြွရောက်လာကြပေကုန်သောအမေယပညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အပေါင်းတို့အားဘုန်းကြီးများကျေးဇူးစွာဟောကြားရမည်တရားကားတော်နိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နှင့်ဓမ္မာသင်္ကနိပါဠိတော်ခௌတကနိကံဝဓမ္မပရပါဠိတော်နန္တိယဝတ္ထုနှင့်ဗုဒ္ဓံသာပိဋကဝိမာနပေတဝတ္ထုပါဠိတော်ရေဝတိဝိမာနပေတဝတ္ထုမင်္ဂလာသောပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောကျမ်းရာရွေးချယ်လမ်းနဲ့တွေ့မင်္ဂလာတရားတော်ဤတရားတော်ကြီးကိုမဟာကြသိမိမနာကြကြသိမိတရားပိုင်ရှင်ဖြစ်တော်မူသောသာသင်ညွတ်မြတ်စွာဘုရားရှင်ကိုရာမြတ်ကြီးဤဂုဏ်တော်ကိုအာယုံပြုပေတော်နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖျားဗျာကရောလိုက်ကြပါအောင်စုသူပါကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတ
မဟုတ်ဘူးဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိမာထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရင်သာတည်ကုန်းတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြစ်ပါရဲ့ရပ္ပဘုဇောတိတရားဝယ်စားလိုက်ကြရအောင်အလုံးပဲလက်အုပ်ချီလေးတွေချထားမြတ်တာတော်ဣရိယာပုတ်ပြင်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတစ်ပါးစိတ်မသွားပဲဆက်လက်နားယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ကနေ့နာကြရမယ်ကြာရရွေးချယ်လမ်းနဲ့တွေ့ဆိုတဲ့ဟရိမင်္ဂလာတရားမှာကြာရရွေးချယ်နိုင်တဲ့လမ်းနဲ့တွေ့မှာဘုန်းကြီးတို့လမ်းဆိုတာပါဠိလိုပြောရရင်မက်ကင်းနဲ့ပါဠိလိုပြောရရင်ပါတယ်လေအဲ့ဒီမဂ်ကင်ဆိုတဲ့သဘောတရားမှာမဂ်ကင်နှစ်မျိုးရှိတယ်လို့မှတ်ကြပါမဂ်ကင်ဘယ်နှမျိုးရှိပါလဲအဲ့ဒီမဂ်ကင်နှစ်မျိုးကဘာတွေလဲဆိုရင်တစ်သမ္မာမဂ်ကင်တဲ့တစ်ကဘာလဲတော့နှစ်ကမိစ္ဆာမဂ်ကင်နှစ်ကဗါရတုမက်ကင်ဘယ်နှမျိုးပါလဲပြောကြည့်အောင်သမ္မာမက်ကင်နဲ့မိစ္ဆာမက်ကင်သမ္မာမက်ကင်ဆိုတာကမြန်မာလိုပြောရရင်မှန်တော်လံပြောပါတယ်လေမိစ္ဆာမက်ကင်ဆိုတာကမှားတော်လံမိစ္ဆာမက်ကင်ဆိုတာကဟုတ်လမ်းဘယ်နှမျိုးပါလဲအဲ့တော့ဒီသမ္မာလမ်းနဲ့မက်ကင်လမ်းသမ္မာမက်ကင်နဲ့မိစ္ဆာမက်ကင်ဒီလမ်းနှမျိုးပါလေယောဂီတို့ဘုန်းကြီးတို့ယောဂီတို့ဘုန်းကြီးတို့တတန္တရာလုံးရှောက်လမ်းခဲ့တဲ့လမ်းကများသောအားဖြင့်မိစ္ဆာမက်ကင်လမ်းကိုပဲတတန္တရာလုံးလျှောက်ခဲ့ကြတယ်အဲ့ဒီသမ္မာမက်ကင်လံဆိုတာကတော့ဖျားပွင့်မှပဲတတ္တဝါတွေလျှောက်တတ်တယ်လို့မှတ်ရမယ်နော်တတိယတို့အနောက်ပိုင်းကကလေးလေးတွေနော်ဘုန်းကြီးကျောင်းကိုလာပြီးတော့မှသိရင်ပြစ်တင်ရတယ်သိရင်တငယ်ချင်း၃ယောက်နေ့တိုင်းလက်ဒီတရားပေါ်ထဲမှာပါပါတယ်အဲ့တငယ်ချင်း၃ယောက်ကသိရင်လာပြစ်တင်ရင်သိရင်နောက်ချသွားတယ်ဒါနဲ့သူတို့ရေအိမ်တို့ဘာလို့စသည်အပြည့်အိမ်သားလေးသွားရင်ကနေတော့မှအဲ့ဒီရေချိုးကန်းသွားတဲ့လမ်းပေါ်မှာပတ်စံတုပ်လေးချရတယ်။အဲ့ဒီကလေးသုံးယောက်ကမြင်တယ်။မြင်တဲ့အခါကျတော့စာလေးပေလေးနဲ့ဖုန်းကြီးစီကိုပြန်ပြီးတော့မှအဲ့ဒီဝတ္ထုတွေကိုချက်ပေါင်းလေးနဲ့လှုပ်ပြီးတော့မှပြန်ပို့လာတယ်။ဖုန်းမုံပြာတတိတော်တို့ဖုန်းမုံကိုဒီအကြောင်းချမလို့ဖုန်းမုံလည်းပဲလုပ်ငန်းကြီးများနေလို့အကြောင်းမချမိတာပါဗျာ။အခုတတိတော်တို့မှလည်းအရောက်ဝယ်နဲ့ကြောက်မရောက်လို့ပါဗျာဒါကြောင့်ဖုံဖုံဗျာတတိတော်ဒီမှာဟိုကောက်ရခဲ့တဲ့ဝတ္ထု15,000နဲ့500ထုတ်ကလေးကိုအဲ့ဒါတို့တို့တခါတည်းဂျက်ဖာလေးနဲ့တက်နတ်လုပ်ပြီးတော့မှဖုံကြီးစီပြန်ပို့ဖုံကြီးကြည့်တယ်ငွေရဲ့တန်ဖိုးကမာနာကိုဖုံကြီးမကြည့်ဘူးဒီကလေးတွေရဲ့နှလုံးသားတွေကသာရိတ္တပညာကိုဖုံကြီးတာလို့ခေါ်တာသာရိတ္တသာရိတ္တမြင့်မားကြတာနော်ကိုပစ္စည်းမဟုတ်အချောင်မလို့ခြင်းနဲ့အချောင်လို့ခြင်းနဲ့ဝါရတွေကိုဆွတ်ထုတ်လိုက်ဒီကနေ့လူကြီးတွေကအချောင်လိုချင်နေကြလို့ဖျားစီရှိမှလေမပြောပွဲအုံပွဲကြီးနေနဲ့မပါစပါလုပ်နေတာအချောင်သမားပါလားပြောကြရဲ့လားအေးဒါကြောင့်အိမ်ကလူကြီးဆိုတာအိမ်ကမိဘတွေကိုပြောနေတာအိမ်ကလူကြီးမိဘတွေကြည့်လေ
ငပြောပွဲအုံးပွဲငပြောပွဲတွေနာတကလည်းပဲဘိုးဘိုးအောင်ဘိုးမင်းကဘိုးဘိုးပြောင်ဘိုးဘိုးလောင်လို့ရှိမှလေစုတွေအရှိကြီးတဲ့စုတောင်းပြီးအဋ္ဌာအောင်ဆိုရင်စုံနေပြီအဲ့ဒီနေရာမှာရှုပ်နေပြီဘာသမားတွေလဲအချောင်သမားတွေဘာသမားတွေလဲမြတ်စွာဘုရားအတ္တဤအတ္တနာတော်ကိုယနာတော်ပရောတိယအတ္တနာဟိသုတံဒေနာနာထံလပတိဒုံလပံနဲ့တကယ်တော့အောင်မြင်တိုးတက်ခြင်းကိုကိုကိုဘာလုပ်ရမလဲအားကိုရမယ်ကိုယ့်ရဲ့ကံကိုယ့်ရဲ့ဉာဏ်ကိုယ့်ရဲ့ဝိရိယအားကိုရမယ်သဘောကျရဲ့လားအဲ့ဒါပြီးခဲ့တဲ့တပတ်ကလည်းဘုန်းကြီးကပြောတယ်ရှင်မွေရတနာတွေမဝတ်ခဲ့ရဘူးလို့ဘုန်းကြီးရိတ်တာမှာတရားဝင်ထင်ထားတယ်ယောဂီတွေကတော့မဝတ်ပါဘူးဒါမဲ့ယောဂီကိုလာတွေ့တဲ့ဧည့်သည်တွေကလည်းဟန်ချင်းကျုပ်ကြတယ်ဟန်ကြီးအဲ့ဒါကြောက်အစည်းဆိုလို့ရှိရင်ဘယ်လောက်ရှိလဲဆို28ခွန်းပွင့်တပွင့်တပွင့်ကိုခွင်းတော့ကလောက်ဝက်လောက်တော့ရှိမလားမသိဘူးအဲ့ဒါကြောက်အစည်း28လုံးစီလေးဟန်ကြီးလေးတန်ဖိုးအားဖြင့်နည်းနည်းမြင်မားမယ်ဖြစ်နေဘုန်းကြီးဆိုတာကရွှေအတုရွှေစီဘုန်းကြီးတို့နားလဲတာမဟုတ်ဘူးဒါလေးအဲ့တော့ကြည့်တော့ကြည့်လိုက်တယ်အေးတရားဝင်ရှင်းညာပေးထားမယ်တရားဝင်ကိုရှင်းညာပေးထားတယ်တွေ့တဲ့ကလေးကလည်းကြံလာအပ်တယ်စဉ်းစားဘာဘာရဲ့တတိတွေလဲတရားနာရတဲ့တတိတွေဗျာအခုခေတ္တမှာလောရကာယနာရှားပါတယ်ခက်ခဲတယ်ငွေချေပမာဏတွေကအလွန်ရှားခက်တယ်ငွေချေတွေဖောင်းပွားတယ်ရလာတဲ့တတိကဘာမှအတုံးခံမှုဒါလောကကြီးအားလုံးကလည်းနားလည်နေကြတယ်တိုးတော်လည်းပဲမင်္ဂလာတရားတော်တွေနဲ့ယဉ်ကျေးမှုတရားတော်တွေကိုဒီကလေးတွေဒီပတ်ဝန်းကျင်တွေကနားထားတော့စာရိတ္တတရားတွေကဘာဖြစ်လာကြလဲမြင်မာလာတယ်ဒါကြောင့်မလို့ဒီတရားမျိုးကိုနားလဲနားလွယ်ပါစေနားတဲ့အတိုင်းလည်းသိပါစေတိတဲ့အတိုင်းလဲလက်တွေ့ရှင်းသုံးနိုင်ပါသေးဆိုတဲ့အတိတ်ပဲနဲ့ကျေးဇူးဆက်နေတယ်လို့မှတ်ပါနော်။ဒါကြောင့်သားတို့သမီးတို့ရေဖုံဖုံဟောပြတဲ့တရားကလေပစ္စုပ္ပန်မှာလဲသားတို့သမီးတို့တွေကျေးဇူးများအောင်။တန်တရာမှာလဲသုခတိမသစဉ်ပဲရောက်အောင်လဲနိဗ္ဗာန်ရောက်အောင်။သဘောကျရဲ့လား။ဒါဖြင့်ကိုယ်တွားရမယ့်ဘဝကလေးကပြန်ကြည့်။ယောဂီတို့ဘုန်းကြီးတို့အခုရနေတာဟာဒုက္ခတိလားသုခတိလား။သုခတိကနေပြီးတော့မှနိဗ္ဗာန်သွားချင်လည်းမရောက်လာရလားဒါဖြင့်နိဗ္ဗာန်ကိုရောက်ချင်ရင်မက္ကင်လန်မေတ္တာမမက္ကင်လန်ကသွားဘယ်လန်ကသွားမယ်ဟောဟာဒီသုခတိကနေအပယ်လေးဘုံသွားချင်လည်းမရောက်ဘူးလားအပယ်လေးဘုံသွားချင်ရင်တော့မေတ္တာမက္ကင်လန်ဘယ်လန်တော့လန်ဘယ်နှမျိုးပါလဲဟာဒီဒီလန်နှမျိုးဟာဘယ်ဘဝမှာတည်းရွေးချယ်ပိုင်ခွင့်ရှိတာလဲလူဘဝဘယ်ဘဝတော့လူဘဝမှာဒါလေးရွေးချယ်ပိုင်ခွင့်ရှိတယ်အပယ်လေးဘုံချပိုင်ဒီလမ်းနှမျိုးကိုရွေးချယ်ပိုင်ခွင့်ရှိတယ်ရဲ့လားအပယ်လေးဘုံချပိုင်တရိစ္ဆာန်ဖြစ်ရင်တောင်နိုင်ရသာဘောရဲ့လားဟင်တရိစ္ဆာန်ဆိုတာယောဂီတို့တိအိတာပဲဘာတိတရိစ္ဆာန်ကိုမြန်မာပြန်ရလို့ရှိရင်မက်ပုံမှဖီလာကလန်တရိစ္ဆာန်ဆိုတာကပါဠိတက်အဲတရိစ္ဆာန်ပါဠိတက်ကိုကောရဏဝတ္တမီတော့ပရဏနဲ့သတ်သုံးလိုက်လို့ရှိရင်တရိစ္ဆာန်ပေါ့ဘုရားတို့ညမပါဠိလိုအစစ်ကတော့တရိစ္ဆာန်ကတိအိစ္ဆာတိသုံးပါတော့အိစ္ဆာအလိုရှိတာသုံးမျိုးကိုယ်တားလေးအလိုရှိတယ်ဗာလဲအိစ္ဆာရဲ့စားတာရဲ့ငားပြာအာယုံကာမဂုဏ်ပျော်ပါတာရဲ့မှတ်ထားသားတို့အိစ္ဆာရဲ့စားတာရဲ့အပျော်ပါမေတ္တာရဲ့ပြန်ပြောပါလေလေဒါနဲ့သားတို့သမီးတို့ကအိတ်တက်ယုံအိတ်တက်တဲ့စားတက်ယုံစားတက်တဲ့စားတော့ပြီးလို့ရှိရင်မိဘကိုဘာမှဂုဏ်ကြီးပေါ်မရပဲနဲ့ပြုစုပေါ်မရရဲ့ရရရွာရဲ့ဘာမှပရိဒတ်စိတ်နဲ့မကူညီပဲနဲ့အပြောအပအမော်အကြွားတွေနဲ့တားမက်နေရင်သားတို့သမီးတို့ဟာလူဆိုပေမဲ့လည်းပဲလူဘာဖြစ်သွားမလဲဒါကြောင့်မလို့အဲ့အတအပြောအပကလူနွားတိတ်တန်တန်တန်မြတာချားကြกว่าဤလုံးမသီလအာသာရနှင့်ညာနာကျေစုကုန်တာဖြစ်၏တဲ့ဟောလူနဲ့တရိစ္ဆာန်ဟာတရိစ္ဆာန်လည်းအိတ်တတ်တယ်စားတတ်တယ်ပျော်ပါတတ်တယ်ဟဲ့လားလူလည်းအိတ်တတ်တယ်စားတတ်တယ်ပျော်ပါတတ်တယ်ကောင်းတဲ့အလေးအချင်းကတော့ဆရာကောင်းသမားကောင်းတွေစီမှာတော့ချင်းကပ်ပြီးတော့မတင်ရဘူးလားတင်ရလားတင်ရပါဘူးတရိစ္ဆာန်တွေမှာအဲ့လိုသင်ယူနိုင်တဲ့အခွင့်အရေးတွေညာသူတို့မှာရှိသေးရဲ့လားသူတို့ကဒီအခွင့်အရေးတွေဘာဖြစ်နေပြီလဲသုံးရှောင်းနေပြီဒီအခွင့်အရေးတွေဘာဖြစ်နေရလဲအဲ့ဒီအခွင့်အရေးတွေသုံးရှုံးနေလို့ရပ်ပြေလို့ခေါ်တာဗျာသဘောကျရဲ့လားမဲ့ပုံနိဗ္ဗာန်ရနိုင်တဲ့အခွင့်အရေးတွေသုံးရှုံးနေလို့ဗါရဲလေယောဂတို့တရားရှိကတော့အော်အော်နေတယ်လေရပ်ပြေပဏပါရဲတော့ရောက်ချင်တာလားလွတ်ချင်တာလားသိတာပဲဒီလိုဖြစ်လိမ့်မယ်လို့ရပ်ပြေ၈ပါးလက်ထဲရောက်ချင်တာလားလွတ်ချင်တာလားဒါပြန်ရပ်ပြေ၈ပါးလက်ကလွတ်ချင်လို့ရှိရင်ဘယ်လမ်းကိုလိုက်ရမလဲ
ပါမကင်လန်းတော့တာမာမကင်လန်းဘောကြိုင်လားမှန်ကန်တဲ့အတွေးအကြော်အကြံအစီလှုပ်ဆောင်ချက်မှန်သမျှတာမာမကင်မှားရင်းနဲ့အတွေးအကြော်အယူအဆနဲ့ကြံစီလှုပ်ဆောင်ချက်တွေမှန်သမျှမေတ္တာမကင်ဒါကြောင့်မကင်ဘယ်နှမျိုးလဲလမ်းဘယ်နှမျိုးလဲမှန်သောလမ်းနဲ့အဲ့ဒီလမ်းလမ်းကိုရွေးချယ်နိုင်တဲ့ပုဂ္ဂိုလ်တွေတာမာမကင်လမ်းကိုလိုက်လို့ဘသူတွေကျေးဇူးများတယ်မိစ္ဆာမကင်လမ်းကိုလိုက်လို့ဘလောက်ဒုက္ခရောက်ဆင်းရဲရတယ်ဆိုတာကိုပေါ်ရလို့တာရကလေးနဲ့တွားချဆိုနော်တို့ဘုရားရှင်ကိုတော်မြတ်ကြီးဘာရဏတိပိဣတိပတနာမိဂတာဝံတော်မှာသရင်တုံးချံပြောင်းဝိရတော်မုန်းနေတဲ့အချိန်မှာအဲ့ဒီဘာရဏတိမျိုးတွေကရောက်ကြလို့ရေးဒီအလမတန်မှကျော်ဝချမ်းသာလာတဲ့ပုံနာသတိမောင်းနှံတထေသတိမောင်းနှံမှာတာလေးတယောက်ရှိတယ်အဲ့ဒီသူတို့သားလေးရဲ့နံပါတ်ကနန္ဒီယာတဲ့ဘယ်သူတဲ့တော့နန္ဒီယာအဲ့ဒီနန္ဒီယာရဲ့မိဘတွေကပစ္စည်းဥစ္စာကျော်ဝချမ်းသာပင်ချမ်းသာညာတော်လက်ပဲအောက်ချီမလွတ်ကြဘူးအောက်ချီမလွတ်ပဲနဲ့နေစဉ်နေတိုင်းဣတိပတနာမိဂရာဝုံတော်ကိုကြွားပြီးတော့ဖယားရှင်ကိုတော်မြတ်ကြီးဟောကြားတော်မူအပ်တဲ့ခန္ဓာညာရောက်တရားတွေကိုနေ့တိုင်းနေ့တိုင်းနာကြားကြနာကြတဲ့တော့မိဘကတရားနာရခေါမန်းပြီးတော့အိမ်မှာရှိတဲ့သူဥတီတော်သားကလေးနန္ဒီယကိုလည်းပဲဩတရားတွေကတဲကောင်းရင်ချီဘွေရတရားတွေတဘာဝလဲဆိုက်လိုက်တာတဲကောင်းတဲ့တရားတဲမှန်တဲ့တရားအင်းမြတ်စွာဘုရားကလေအလုံးစုံကြည့်တဲ့ဘုရားပါလားတရားမှန်ကမကြံရအောင်လုံဝတုံလေးအကုန်ရင်တပ်ပြီးညံတော်အစွမ်းတီတိတိတရားများအပြား၌ဟောထားဇပွဲနိဒွဲ့တွေကိုခြေလေစုံလင်းအကုန်ယူတတ်ပြီညံတော်အစွမ်းသည်ကျွတ်တိုက်ကြပြီမြားဝိနေဣန္ဒြေသရိုက်သူအကြိုက်ကိုနှိုက်ကျစုံလင်းအကုန်ယူတတ်ပြီညံတော်အစွမ်းသည်ညံတော်စွာပကဤသုံးပါးကြောင့်အမြဝိနေချုပ်လို့စေဖို့မနေမနတတ်တော်အပြင်တက80စုံပြည့်ရွယ်လျက်တတော်80ဝါတော့45အထိဖယားရှိကိုတော်မြတ်ကြီးဟာမိမိတည်ထားတဲ့တရားကိုဘယ်ပုဂ္ဂိုလ်ဘယ်စရိုက်ဘယ်ကမ္မထာနဲ့သင်လျော်တယ်ဘယ်ပုဂ္ဂိုလ်ဘယ်လိုတရားဟောရင်ဘယ်လိုအင်္ဂရိညီပြီးတော့မှအာရိယစကံကိုတလန်းနိုင်တယ်ဆိုတာမြတ်စွာဘုရားရှိကိုတော်မြတ်ကြီးကောင်းကောင်းကြည့်မသိဘူးလားသိသလားသိပါပါသိတယ်နော်အဲ့တော့ဘုရားရှိကိုတော်မြတ်ရဲ့အဲ့ဒီသတ္တဝိဒညံတော်ကြီးနဲ့ဟုတ်ကြအပ်တဲ့တရားတော်ကိုလေနန္ဒီယာရဲ့အဖေနဲ့အမေကဒီတရားလေးတွေနာရနာကြတော့လေဩအိမ်မှာရှိတဲ့ตาလေးနဲ့ဟဲ့ဒီလောကုတ္တရာဓမ္မအမွေမြစ်တွေပေးရမယ်အခုလောသူတော်ကောင်းယရနာကြီးတွေဖြစ်တဲ့ဖယားရှင်နည်းတကောကဖယားရဲ့ဒိဋ္ဌာသံဃာတွေခံပါမှာတိတိကျကျအတတ်မယ်ဆိုတော့သူ့ရဲ့ตาလေးနန္ဒီယာကိုလေဖယားနည်းတကောသံဃာတော်စီကိုအနံပေးတယ်အဲ့တော့ဘုရားအရိယာသူတော်စွာတို့သုံးမတဲ့စကားကငါးပြာအာယုံကာမဂုံမှာလွန်လွန်တွတ်တွတ်လိုက်သားခြင်းမရှိရအောင်သီးခံနိုင်တဲ့ဂုံတွေနဲ့ခမာဂုံနဲ့ပြည့်စုံအောင်လည်းမသိဘူးလားသင်သလားပြီးတော့ကြိုးချောင်းပြညွန်သုံးမစကားကိုပြောပြလာကနားလွယ်စေစိစံသားဖြစ်တဲ့နန္ဒီယကလည်းလေမိဘကပို့တော့လေကကြီးကကြောင်မလုပ်ဘူးမရလည်းသွားကြည့်မအောင်ပြာတရားနာရရင်များပေကားပြီးလုပ်တယ်လုပ်ပြောသလားအခုတို့တရားဝဲမှာလည်းရှိကံသားနဲ့သမီးနဲ့ညီငယ်နှမငယ်တွေနဲ့တာမဟုတ်ဘူးဟိုအရင်တုန်းကဆိုလို့ရှိရင်အမလေးတရားဝဲဆိုဟိုတေခံကြီးတွေလုတ်တယ်လုတ်တို့နဲ့ဘာခဏမှတ်တို့ဒီလိုလာခဲ့တာဗျာဟုတ်ရဲ့လားအခုသားတို့သမီးတို့ကရှိစမ်းဘုန်းကြီးတို့တောင်မှလေဒီတရားတွေကိုတွေ့ခွင့်ရတာလေအသက်20နှစ်မှ6နှစ်ကြာမှတရားရဲ့အရာတာကိုနည်းနည်းလေးလိုက်စားရကောင်းမှသိခဲ့တာဟိုခန္ဓာများဝိပဿနာအလုပ်ကိုပြောတာနော်ငယ်ငယ်တုန်းကဘုန်းကြီး14နှစ်တန်းစစ်တန်းအောင်မူကြတဲ့ကသင်္ကန်းဝက်လိုက်တာဒါရမဘုရားမင်္ဂလာမောင်မယ်လေဘုန်းကြီးအသက်14နှစ်သားကလေးကမောင်မယ်ဘွဲ့ရတာဒီကမင်္ဂလာမောင်ဘွဲ့ရတာလေ WFB ကနေတော့ဘွဲ့ရတာဒီက14နှစ်သားကလေးဘုန်းကြီးတို့ငယ်ငယ်ကဆရာဆရာမတွေသိတင်ပေးတာပဲဘုန်းကြီးအသက်15နှစ်ကိုရင်ဝက်လိုက်တော့14နှစ်ကိုရင်ဝက်16နှစ်သားကျတော့အဘိဓမ္မာ30ဘုန်းကြီးတို့အောင်ပြီ18 18နှစ်သားကျတော့ဘုန်းကြီးတို့ဂုံကြီးကနေအောင်ပြီဆိုတာကတရိယတိတွေဘုန်းကြီးဘလောက်ပဲလောက်ကဲ့လောက်ကဲ့တရားရဲ့အစီအမြတ်ရတ္တဖုန်းကြီးလိုမခံစားခဲ့ရဘူး။ဒီလိုမြန်မာတကားမြန်မာနာကိုပြီးပြီးပြင်းပြင်းမနာခဲ့ရဘူး။ဒီလိုပြောတာဗျ။ဆိုလိုတာကစာဘယ်လိုပဲတတ်တယ်ပြော
ဘဟုံပိစေပိုင်သဘာတမနောနတကရောဟောတိနရပမတောကောဘဝကာဝကနိယံပရိသနဘာကဝသမညတဟောတိဟရိတရားစာပေတွေကိုဘလောက်ပဲတတ်ပါတယ်ပွဲပြီးဘလောက်ရပါတယ်ဘလောက်ပဲပြောပြောတဲ့ခန္ဓာညာရောက်ဓမ္မရတ္တအင်းညမှုရတ္တလေးရှင်တန်းမှာမကိန်းသေးတဲ့ကာလပတ်လုံးကတော့လေယောဂီတို့ဖရာကဘာပြောတယ်လဲကောနိနဘာလဲဆိုလို့ရှိရင်နွားចောင်းသားပါပဲတဲ့ကနိယံသူတို့ဘာတွေရဲ့နွားကိုရေတွက်ထိန်ចောင်းရတယ်နွားចောင်းသားပါပဲတဲ့နွားចောင်းခပဲရမယ်နွားကထွက်တဲ့အစီအနစ်နို့မလိုက်ဒိန်ခဲသူသုံးဆွဲပိုင်မှသူရှိရလားမရှိပါဘူးဒီတိုင်းနဲ့ပေါ့တရားဟောရင်ဓမ္မပူဇာတော့ခွန်ကြီးကိုဒီကအဖွဲ့ကပူဇော်မှာပေါ့ယောဂီတို့ကပူဇော်မှာပေါ့မှန်လားခါနွားကြောင့်ကရတဲ့သဘောမျိုးပဲရှိတယ်ဒီကိုယ်တိုင်ဟောတဲ့တရားကိုကိုယ်တိုင်ခန္ဓာညာရောက်အောင်အလုံးမလုံးလို့ငြိမ်းအေးမှုလေးတွေမရဘူးဖြစ်ပြက်မမြင်ဘူးဖြစ်ပြက်ကိုသိမြအောင်မမြင်ဘူးဖြစ်ပြက်မြင်နေရင်ထဲမှာငြိမ်းအေးအောင်မှဘုန်းကြီးမလုံနိုင်ဘူးဆိုရင်ဘုန်းကြီးရဲ့အစ်င့်ဟာနွားကြောင်တာအစ်င့်နဲ့ရှိတယ်။ဘလောက်တရားဟောကောင်းကောင်းတော့ဒီတိုင်းနဲ့ဘလောက်သာတတ်တယ်ပြောပြော။စာရီတက်ဘိုးရီရသေတဲ့ခါကျပုတ်ကွသေလို့လားတော့အဲ့ဒါနွားကြောင်တာသေပဲ။ရှင်းမလား။ဟာဘွယ်ရုကုန်သူနဲ့ဟာဘိုးရီရတာကုန်သူရတာစာရီတက်တာဟိစာတက်တဲ့သူများကမကြည့်ညိုဘူးလား။ကြည့်ညိုကြပဲရမှာပေါ့။ဟာဓမ္မရဏိဆရာတော်တရားဟောကောင်းတာတရားဟောပြီးတော့ဗာပြည့်တော့တရားဟောကလေးရမှာပေါ့ရှင်းရှင်းပြောတာဗျာတကယ်တမ်းကြလို့ရှိရင်နွားပိုက်ရှင်ဖြစ်တခြင်းနဲ့ဆိုရင်အဲ့ဒီတရားတွေကအစင်းနဲ့ကိုယ်တိုင်ရအောင်ကြိုးစားဖို့မလုံလားလုံးလားရွတ်နေုံဟောနေုံဖတ်နေုံတရားနာနေုံနဲ့ရှင်းနိုင်ရမှာလားခန္ဓာညာရအောင်လုပ်ရမှာလားဘုမရှိတန်နန္တိယသူကျွယ်ကလေးကိုမိဘတွေကလည်းဒီအမွေတွေမပေးဘူးလားပေးလားကျောင်းချောင်းပြညွန်းဆုံးမတကားကိုပြောပြလာကနာလွယ်စေရှင်သန်နန္ဒီရလေးလည်းနားတယ်နားလိုက်တော့မိဘကလည်းဒီသာသမိကိုလေလောကီလောကုတ္တရာနှစ်လီတော့အမွေတွေမပေးဘူးလားပေးလားပေးတယ်ပြည့်တော့မြတ်စွာဘုရားရှင်ဟောကြားအပ်တဲ့တရားတွေကလည်းပဲလေရည်ရှိတဲ့တရားတွေသိမှုတဲ့တရားတွေမင်္ဂလာတရားတွေအဲ့ဒီမင်္ဂလာတရားတော်တွေရဲ့အပြည့်မှာခန္ဓာဉာဏ်ရောက်တဲ့သဘောတရားတွေလည်းပဲမဟုတ်လားဟုတ်လားဟုတ်ပြီ။ဒါဖြင့်ဒုရဂဓမ္မတွေအခုတရားဟောတရားနာနေတာခန္ဓာဘယ်နှပါတော့။ဒါဖြင့်ဘုန်းကြီးကလည်းယောဂီတို့ကိုမကြာမကြာသင်ပေးထားတယ်။အခုဒီမှာဆိုတရားဟောလာတာဘယ်နှနည်းမြောက်ပြီတော့6နှစ်ပြောက်ပြောက်။အဲ့တော့ဘုန်းကြီးကလည်းယောဂီတို့ကိုဝိဝိနဲ့ထိမအောင်ကလေးရ။ယောဂီတို့ကဘုန်းကြီးကလည်းသင်ပေးချင်တာကလေဒီမှာနေ့တိုင်းသင်နေတဲ့တွေကဝိပဿနာရှုတယ်ဆိုတာကပညာကိုရှုရမှာလားปรมัตถ์ကိုရှုရမှာရရဲ့ဖြင့်ဝိပဿနာရှုရသော်ပညာကိုရှုရမလားปรมัตถ์ကိုရှုရမလားဒါရင်ပြန်မင်းမယ်ခေါင်းရဲ့ခါရဲ့ခြေရဲ့လက်ရဲ့ဆိုတဲ့အမည်နာမတွေနဲ့အထက်ပုံတရားတွေဟာปรมัตถ์လားပညာလားခန္ဓာကိုယ်ထဲမှာတရားလေးနာနေတရားရေးထိုင်နေနဲ့ရေကနေမှကနေဖြတ်ကနေစစ်ကနေလုတ်ကနေထောက်ပြန်လာတဲ့တရားတွေဟာအထယ်တွေလားသဘောတွေလားသဘောတွေပါဗျာပညာလားပရမတ်လားသဘောတွေပါဗျာဒါဝိပဿနာရှုတဲ့ဆိုခေါင်းကားခြေလက်ပုံတရားတွေကိုစက်ပြောင်းဝိုင်းတန်တန်တရိကံတန်တန်တွေဘယ်နှကောင်းဝင်တဲ့ညာနှကောင်းထွက်တဲ့ညာနှကောင်းဝင်တဲ့ဘယ်နှကောင်းထွက်တယ်လို့အဲ့လိုတွဲစစ်ပြီးတော့ရှုမှတ်နေရမှာလားပရမတ်သဘောလေးကိုကြည့်ရမှာလားအဲ့လိုယောဂီတို့ရေအရာရာတိုင်းမှာတဘာဝကျတဲ့အယူအဆတဘာဝကျတဲ့အသိအမြင်တဘာဝကျတဲ့ရှုမှတ်မှုကလေးတွေနားလည်ထားဖို့အတွက်ရှင်းလင်းပေးတဲ့တရားမျိုးကိုဘာလို့ရမလဲနားရမယ်ဘာလို့ရမလဲဒါပြီးနေ့တိုင်းဟောနေတယ်ဒီမှာအကြောင်းအကျိုးလည်းမပါဘူးလားအကောင်းဆိုးလည်းဖြစ်ပြက်လည်းသမထဝိပဿနာလည်းသစ္စာလည်းအရှုခံလည်းအရှုညာလည်းသမဏေရဆိုစိတ်တဏှုပဒနာရှုပွားနည်းလေးတွေဘုန်းကြီးမဟုတ်လားဟောပေးလားဟုတ်ပါဘူးဒါဖြင့်တစ်နေ့တစ်မျိုးမရိုးရအောင်အသေးစိတ်လေးတွေဟောပေးတယ်ဆိုတာကလောကုတ္တရာအမွေတွေရပါစေဆိုပြီးပေးနေတယ်လို့မှတ်ရမယ်နော်ဟုတ်ပါဘူးဒါဖြင့်တွန်းအားလုံးတကဓမ္မလေးသဘာဝတွေ့မှန်ကန်ရေးစေးနည်းမပြတ်ပေးတဲ့တဦးနဲ့တဦးတယောက်နဲ့တယောက်ဓမ္မမိတ်ဆွေချင်းချင်းတွေးချုံလာပြီဆိုတဲ့အခါကျတော့လေ
တဦးနဲ့တဦးဓမ္မမိတ်ဆွေချင်းချင်းတွေ့တဲ့အခါကျတော့ပညာကဘယ်လိုကွေ့ပရမတ်ကဘယ်လိုကွေ့သမထဆိုတာဘယ်လိုဗျဝိပဿနာဆိုတာဘယ်လိုဗျအကြောင်းကဘယ်လိုအကျိုးကဘယ်လိုသမုဒယသစ္စာကဘာဒုက္ခသစ္စာကဘာခန္ဓာ၅ပါးကဘာဟောအရှုကအရှုဉာဏ်ကဘယ်လိုဝိပဿနာရှုရင်ဘယ်လိုရှုရလဲသတိအပြင်အကြောင်းကျိုးတိုက်ဆိုင်တဲ့အခါမှာမဆွေးနွေးရလားဆွေးနွေးရမလားကာလီနာဓမ္မတာကိစ္စအဲ့လိုပဲနန္ဒီယသူကျွယ်လေးဟာလေတရားတွေသွားနာပြန်လာတဲ့ဆိုရင်လေမိသားတွေနဲ့တိုက်ဖတ်ရလေဘာဟောလိုက်တယ်လဲအရှင်နာရီပုဂ္ဂလာကြီးကဘာတွေဟောလိုက်တုံးအရှင်မမောက္ကလာကဘာတွေဟောလိုက်တုံးသူတို့ပြမေးတာဗျမင်းတို့လေသားရလားဟာမမေရခဏလေးဟောဆရာဘုရားကြီးကဘယ်လိုဟောတာဖုံမုံကဘယ်လိုဟောတာဖာဘုရားကဘယ်လိုဟောတာသိစမ်းသားမိကြီးအိမ်ရောက်တော့ကာလီနာဓမ္မတာကိစ္စအဲ့လိုမိမိနာထားတဲ့တရားကိုဆွေးနွေးခြင်းမေးမြန်းခြင်းစစ်စစ်ခြင်းဝေဖန်ခြင်းသုံးသပ်ခြင်းအဲ့လိုပြုလုပ်နေခြင်းဒီယောဂရဘုန်းကြီးတွေအသိဉာဏ်ကိုနှုံစီမာလာတိုးတက်စီမာလာဒါကြောင့်မလို့နာပြီးပြီးရောလို့မလုထားနဲ့နော်တရားနာတာလို့သိသိတဲ့အတိုင်းလက်တွေ့ပါလို့ရမလဲရှင်းလဲရှင်းမှာဆွေးလွယ်ဆွေးနွေးပါဆွေးနွေးဆိုတာကတဦးနဲ့တဦးပြည်ပြည်လဲလဲနားလဲအောင်အသိဉာဏ်ဆွဲအောင်လို့ဆွေးနွေးခိုင်းတာညင်းခိုင်းတာဟုတ်ရဲ့လားဟာတချို့ကဆွေးနွေးပါဆိုညင်းရင်မီးချပြီလက်တိလက်မောင်းတွေတန်းပြီးတော့ဟမ်အဲ့ဒါကရုပ်ကိုယ်ရဲ့ဆွေးနွေးပါဆိုတာကညင်းလိုက်ရင်တော့အဲ့ဒီပုဂ္ဂိုလ်ကဝိပဿနာပုဂ္ဂိုလ်မဟုတ်သူကတော့ညင်းပဿနာပုဂ္ဂိုလ်လို့ခေါ်ပါဘာပဿနာပုဂ္ဂိုလ်လဲဒါနဲ့ဘုန်းကကလေးလေးကအရွယ်ရောက်လာတဲ့အခါကျတော့တားရဲ့မမေတို့လည်းအရွယ်ကြီးပြီအဲ့တော့မမေတို့မသိခင်တပည့်တို့မသိခင်တားကိုစိတ်ချသွားခြင်းနဲ့တဲ့အမေရပြောပြီမမေတို့မျက်လုံးမမိတ်ခင်တားကိုပြောပြီရဟောအဲ့တော့မမေတို့မျက်လုံးမမိတ်ခင်တားကိုစိတ်ချသွားခြင်းနဲ့ဆိုတာဘာများပြောတာလဲမသိဘူးအာဟုတ်ပြီဟုတ်ပြီပိဋကငယ်ဖြူဆိုတော့နားမလဲဦးဒါလေးနောက်သူတို့ဆရာအကူကြီးတောင်းလာအဲ့တော့ဒါနဲ့မမေရဲ့တားငယ်ပါသေးတယ်မမေကိုလို့ပြုစုစောင့်ရှောက်ရှင်နေတယ်။အော်ငါတားရဲ့။မမေတို့လည်းဒါချက်ချင်းတည်ဦးမှာမဟုတ်သေးပဲတားရဲ့။ဟိုဆူလူတာကွယ်မမေတို့ကမျက်လုံးမမိတ်တယ်ဖြစ်ချက်ရှင်နေတာပြောတာပါ။အဲ့တော့တားနဲ့တပေါင်းနဲ့တစ်စီးနဲ့နေပြီးတော့ပြုစုစောင့်ရှောက်လည်းရတာပဲတားရဲ့။ခင်ဗျာလေးမမေတို့လည်းဆက်ချမ်းအောင်ကဲ။ကဲနေတော့မှမမေတို့ကတားကိုအိမ်အောင်ချပေးမှတော့ဘယ်လိုနဲ့အိမ်အောင်ချပေးမှတော့။ဩဖိတ်ရင်းပဲကိုယ့်အိတ်ထဲကိုဖိတ်ပေါ့ငါတားလေးရဲ့။ဟုတ်ပါဦးမမေရလည်းပြောသမှာဘာလို့လဲတော့တခြားမပါဘူးကွယ်ဟိုသားရဲ့ဦးကြီးလေးသိတယ်မလားဘာလို့ပေါ်ပါလဲအဲ့သိတယ်မမေလားသူ့ရဲ့သမီးအကြီးမလေးကွယ်ဟိုရေဝတီလေးသားရဲ့မမေရလည်းမလုပ်ပါနဲ့ဗျာရေဝတီနဲ့တော့ဆမမေလို့လည်းသားအမေလည်းကြည့်ပါဦးသူနေပုံထိုင်ပုံကစက်ကောလက်ကောနဲ့နေတာတည်းကဝိတ္တသာရဝါရှိလေအမေကြီးအမေကြီးရှေကွယ်နောက်ကွယ်ဘေးကွယ်တွေနဲ့ဟမ်နေရာထိုင်တာကလည်းအချိုးမကျဟမ်တုံးတော်တယောယောနဲ့တကားတဲ့ညနေဆိုအိပ်ရှိထွက်မျောဘာမျောမှန်းလည်းမသိမိန်းကလေးတို့ဣန္ဒြေရွှေ့သိမ့်လို့မရတဲ့အမေအခုတော့စဉ်းစားမအောင်မေရဲ့မမေတို့လက်ထက်တုံးကဆိုလို့ရှိရင်ညနေမိုးထုတ်တယ်ဆို6နာရီဆိုအိမ်ထဲမှာနေရတော့တာအပြင်ထွက်ရတာမဟုတ်ဘူးအခုခေတ်ကတော့လမ်းတလားမှအမေရဲ့လမ်းတလားပြီးတော့မှလမ်းတရမတယ်လို့နေမှတော်ကစနေတဲ့ခက်ချီဖြစ်နေတဲ့အချိန်မှာအမေချွေးမှလောင်းလို့ကြည့်ဟုတ်အမေရဲ့ဟုတ်သားရဲ့ကိုယ့်လက်ထက်ရောက်ကိုယ့်အိမ်မောရောက်လာတော့ကိုယ့်လူဖြစ်ပြီလေအဲ့ကျတော့ကိုယ်ဆုံးမှလည်းရတာပဲမထင်ဘူးတော့အမေအမေမထင်ဘူးအမေသားပြောပြမယ်အမေအိမ်တော်ကရွေးတယ်ဆိုတာကကိုယ်နဲ့ဇယိုက်တူဝါသနာတူအချင်းတူဘာသာအသိတရားတွေကအစယဉ်ကျေးမှုအစအကုန်ကြည့်ရတယ်မမေရဲ့မမေတို့ရဲ့အဲ့ဒီအသိဉာဏ်နဲ့သားကိုဖေးထားတာလေမမေရဲ့ဟုတ်တော့ဟုတ်ပါတယ်ငါသားရဲ့ဒါပေမဲ့ဖိရင်ပိတ်ကိုယ့်အိတ်တက်ကိုဖိရအောင်လို့ပါဆွေဆွေချင်းထက်တော့မြတ်ဆိုတဲ့လောကနိယာမစကားလည်းငါသားလေးရှိတယ်မလားသားရဲ့ဒါတော့ဟုတ်ပါတယ်အမေရဲ့အဲ့ဒီဆွေမျိုးထဲမှာလိမ္မာရေးကြရှိတဲ့သမီးလေးများမရှိတော့လားမေဟုတ်ကဲ့ဒါကတော့ရှိတော့ရှိတာပေါ့ဒါနဲ့ရေဝတီလေးကလည်းအရွယ်ရောက်နေပြီငါသားရဲ့ဒါတော့မမေ့စနာတော်လေးအမေတော့အမေစဉ်းစားကြည့်သားလဲစစ်စင်ရမယ်အမေလဲစစ်စင်ရမယ်နော်တဲ့သူကဘာသာရေးဘာမှရှိတာမဟုတ်ဘူးတဲ့အမေကြည့်နေအမေကြည့်လိုက်လေတဲ့ဝိတုစာကိုဖတ်လိုက်အိမ်သားကြည့်အောင်မေသူ့အမေကိုဘာမှခမင်းချက်ကူတာလည်းမဟုတ်အဝတ်ရှောက်ကူတာလည်းမဟုတ်ဘူးဟင်ကျူရှင်ချောင်းပြချောင်းချောင်းပြပြီးတော့လည်းအမေကိုယ်မြင်နေတာပဲတဲ့သွားတော့လည်းတခါတည်းပြာပြာဆက်တိဆက်ပြာနဲ့မင်းကလေးရဲ့အင်္ဂလိပ်တစ်ခုမှမရှိတဲ့ကောင်မလေးနဲ့အမေရဲ့သားတောင်းမှမလားသားတော့မပေးစားပါနဲ့နော်မေသားလည်းစစ်စင်ရမယ်အမေတို့လည်းစစ်စင်ရမယ်နော်ဟောငါသားရဲ့ကဲကဲမင်းပြောကြည့်မယ်နော်မင်းသားရဲ့နှမတော့မဆိုးပါဘူးသားရဲ့မထင်ဘူးနော်အမေသားတော့
ဒါနဲ့ဟိုကသွားချတာပေါ့လေအဖွားကြီးကတော့ကြားနေပြီးတော့ဒီဝတိမရှိမေးမေးလာလာမေးဟောကစားကြီးလဲအရွယ်ရောက်ပြီအေးနေတာထိုင်တာလေးနဲ့ငါသမီးရဲ့စဉ်းစားချင်းချင်းလေးနေသားမအောင်နာလားမိကလေးနဲ့ရွှေတယ်အင်းရွှေပေးလို့မရလားအင်းဒရိယရှိပါဦးမေးရလားသမီးလည်းပြပြောင်းတယ်သမီးဘာလဲလုပ်နေလို့ပဲရေဝတိပြင်လာကိုလက်ခံသလားကျိုးချောင်းပြညုံသုံးမာစကားကိုပြောချလာကအခုတော့ယုတ်တိတခြားနေကြတယ်ခမဟာသမီးကြီးအဲ့ဒါကြောင့်လည်းကြီးအကိုကကြီးပြောနေတာဒီလိုပဲတဲ့မောင်ကြီးနန္ဒာကဘာလျှောက်ပြောမှလည်းမသိဘူးလေဟဲ့မေကိုနေပုံနဲ့ကိုကြည့်ဦးဒီကမောင်မေကြီးကသမီးဒီကိစ္စကြီးလာပြောနေပါတော့ဟဲ့ကြီးအရွယ်ရောက်ပြီအေးမိန်းကလေးဆိုတာကသီးချိန်တန်သီးရတယ်ပွင့်ချိန်တန်ပွင့်ရတယ်အေးဟမ်အစ်မေမိန်းလာလာလာမေအကစားကြီးလည်းအရွယ်ရောက်ပြီနေတာထိုင်တာလေးနဲ့ငါသမီးရဲ့စဉ်းစားချင်းချင်းလေးနဲ့သားမအောင်နာလားမိန်းကလေးနဲ့ရွှေတယ်အင်းရွှေပေးလို့မရလားအင်းဒရိကရှိပါဦးမိရလားသမီးပဲပြပြောင်းတယ်သမီးဘာလုပ်နေလို့ရေဝတီပြင်နာကိုလက်ခံသလားကျိုးချောင်းပြညုံသုံးမာစကားကိုပြောချလာကအခုတော့ရေဝတီတခြားစီကျင်းခမဟာသမီးကြီးအဲ့ဒါကြောင့်လည်းကြီးအကိုကကြီးပြောနေတာဒီလိုပဲတဲ့မောင်ကြီးနန္ဒာကဘာလျှောက်ပြောမှလည်းမသိဘူးလားဟဲ့မေကိုနေပုံနဲ့ကိုကြည့်ဦးဒီကမောင်မေကြီးကသမီးဒီကိစ္စကြီးလာပြောနေပါတော့ဟဲ့ကြီးအရွယ်ရောက်ပြီအေးမိန်းကလေးဆိုတာကသီးချိန်တန်သီးရတယ်ပွင့်ချိန်တန်ပွင့်ရတယ်အေးဟမ်သမီးကညာရွယ်ရောက်လာချိန်ကမလစ်လတ်တဲ့ညီမိဘတွေကလည်းခက်တယ်အေးကိုသမီးလေးတယောက်ဆိုဝေးသားပြီးတော့တခါတည်းပြုပြင်ရမယ်ထိန်းရမယ်ဆောက်ရှောက်ကောင်းမှမသိဘူးငါတို့ကတော့ကိုယ့်အိတ်ကိုဖိတ်ဆိုတဲ့သဘောမျိုးနဲ့ကိုယ့်စိတ်မျိုးချင်းချင်းလာထိန်ပြီးလားအေးဘာလုပ်လို့တော့ဆက်ညီမောင်ကြီးနဲ့ညီနဲ့အိမ်အောင်စားပေးမလို့အဲ့ဒါကြောင့်ငါလာပြီးတော့မှညီပြောနေတာအေးဘယ်တော့လဲရင်လဲကဲကိုကလာဘယုဒ္ဓခနေတာကြာအကောင်းကတော့ကြိုက်သားသူကလဲဟမ်ဘုနန္ဒိယရဲ့နေတာထိုင်တာပညာတတ်တာရင်ရှိတာတိမ်မွတာချိုတာတာလိမ်မာတာသူမြင်တယ်လေသူရဲ့အလေးနက်တော့ဟိုဘယုတ်ဒုက္ခနေတာလဲဆက်နေသူသိတယ်စဉ်းစားတော့မိန်းကလေးတွေခန့်ကညာညာလင်ကောင်းတာကောင်းလို့ချင်းရင်ကိုကိုတိုင်စီကံရှိရမယ်ဆိုတာဘုန်းကြီးပြောနေတာသမီးတို့ဟာလေဖွားတိလာတွေလောက်ချက်မှလည်းမဟုတ်ဘုန်းကြီးသိတယ်ဟင်အိမ်အောင်ပြုကြမယ်ဘုန်းကြီးရဲ့သမီးတွေဟုတ်ရဲ့လားအိမ်အောင်ကြတာလို့ပြောလို့ချက်လာရင်ခန့်ကညာညာဖြစ်စေခြင်းလို့ဒါကျေးဇူးဆက်တယ်လို့မှတ်ရမယ်နော်ဒါနဲ့ညီကိုကြီးနဲ့အိမ်အောင်ချပေးမလို့ဘယ်တော့လဲအပေရော့ဒီပါလိညာတွေကြီးမလုံနဲ့ငါကညီအကိုကြီးကိုပြောတာပြောတော့ညီကိုရညီရဲ့နေပုံထိုင်ဖို့မကြိုက်ဘူးတဲ့အေးဟဲ့ကိုကြီးကဘယ်လိုနေမှာကြိုက်မှာတော့ဟဲ့မင်းကလေးဆိုတာမင်းကလေးလိုနေမှာပေါ့ခန့်ခန့်ညာညာရှိရမယ်ဝိတ္တသာရတာရရမချူတာရမယ်ရင်ချီရမယ်အဲ့လိုပြောတာအေးကဲပါမေရဲ့သမီးသတိထားပြီးတော့နေပါမယ်မေကြီးရဲ့ကဲကဲကဲဒါပြင်လည်းပဲဟောတပက်ခါကြိုက်လို့ရှင်ဖရာမွေးတဲ့တန်ကတော့900အိမ်မှာထွက်မယ်ဆုံးကမယ်အဲ့ဒါညီလာခဲ့ဝေယဝဆတွေလာလုတ်ပေးအဲ့ဒါညီကိုညီအဲခက်လိုက်တယ်ဆက်ကကောင်းပါလိမ့်မယ်တမီးလာပါမယ်ဒါနဲ့ပြန်သွားပြန်သွားတော့ကတားရင်ဖခင်မှုရတဲ့တန်ခါတွေပြင်းပြီလားပြင်းပြီမေမေအေးမင်းညီမလာလိမ့်မယ်ဘုရားဝတ်လာလုပ်မယ်လေကုတော့ကောင်းဟမ်ရှားကမို့လို့သူကဖခင်နာလာပြီးတော့ဘုရားဝတ်လုပ်အောင်မယ်ကျောင်းပါဦးမရတခါမှဩငါသားရဲ့သူဆိုတာအများတော့မိုက်နေတာမဟုတ်ဘူးလိမ့်မလိမ့်မတဲ့အချိန်နဲ့လိမ့်မမှာပေါ့အေးကွမင်းကလည်းမကဲခတ်ပေါ့ဒါနဲ့ယုတ်တိလားဘုရားဝဇ္ဇဆောင်ရဲ့ပေးတယောက်ယောက်ကဖျားပေးလို့နေမှာဒါအဲနန္ဒီယကြည့်ပါမင်းရှင်မလောင်ကြည့်လေဘုရားဝဇ္ဇလုပ်ပြီးလက်ကနဲ့ကိုကြည့်မှာတရားနာမှာမဟုတ်ဘူးဒါနဲ့အဖွားရသွားလက်တွေ့တာကကောင်းမလေးတရားနာနာညီကောင်တရားမနာပြောနေတယ်ညီလို့ဆောင်းလို့လက်တွေ့တာကွာကောင်းမလေးမင်းဒါနဲ့ကတရားဖျားတရားရတဲ့ကကြတော့ယေဝတိယရောရောင်ဝင်တာဝင်တာဟဲ့နန္ဒီယဘယ်နဲ့ညီမမှာတရားနိုင်မလားသိချင်လည်းခါနေငိုက်ပါအဲ့ဒီကြတော့ပါတော့အဖွားကြီးနဲ့ယေဝတိယနည်းနည်းလေးဝေးပြီးတော့လက်ကုပ်ဖို့အချိန်ရမရဘူးဟုတ်ကဖျားတရားရတဲ့ယေဝတိဟုတ်ပါဗျာပြောတဲ့တိုင်းငိုက်နေတော့လားယေဝတိလုံးပုံကမိတ်မိတ်မင်းမကြည့်အောင်မင်းချွေးမကြည့်အောင်မင်းချွေးမလောင်ကြည့်အောင်မငိုက်နေတာသေရောင်ကြနေပြီမေဘလုံးမပြင်လို့များဘူးဒါနဲ့ဒါနဲ့ဟိုတရားပွဲလဲပြီးသွားတယ်သူများကတာရုခေါ်မှာယုဒီလန့်ပြီးတော့တာရုခေါ်လာဆရာပါခေါ်လိုက်မှန်းမသိဘူး
ဒါနဲ့ညီတွေတရားနာပါဆိုငှားဤမညီကွာကြည်နိုင်နန္တိယကလေနှမယေဝတိမောင်ကြီးသိချာပြောမယ်နော်မောင်ကြီးတို့အိမ်မှာလေနေကျင်နေနေရမယ်ဆိုရင်ငါနှမလေးလေဟောမောင်ကြီးအပေါ်မှာအကိုကြီးလိုလဲသဘောထားခင်မွန်းတဲ့တရားလိုလဲသဘောထားမောင်ကြီးကလေနှမအပေါ်မှာညီမလေးအရင်လိုလဲသဘောထားမယ်ခင်မွန်းတယ်မှာခေါင်းတယောက်ဖြစ်အောင်လဲမောင်ကြီးကတွန်တင်မယ်ညွန်ပြမယ်ဆုံးမမယ်ဩဝါဒပေးမယ်ပြီးတော့လေဟိုမောင်ကြီးရဲ့ဇယက်ကိုကြည့်တယ်နော်ငါနှမမောင်ကြီးတို့ကလေဆရာတရားတန်ခါယရဏမြတ်သုံးပါးကိုအသက်နဲ့လဲပြီးတော့မှကာကွယ်ထိတ်သိမ့်စောက်ရှောက်ပြီးတော့ကြီးညိုထားတာဆရာရှိကိုရဏကြီးဟောကြားတဲ့ခန္ဓာညာသစ္စာတရားတွေမောင်ကြီးတို့ကနာကြားမှတ်တာလို့လေသာသနာတော်ကိုမောင်ကြီးတို့ကကျေးဇူးဆက်နေတာနော်ငါညီမပြီးတော့လေဟိုမိပါဆိုတာကမသိခင်လှုပ်ကျွေးရတယ်ညီမလေးရဲ့အပြီးတော့လေမောင်ကြီးပြပြမယ်ဟောဖေဖေမမရလေမောင်ကြီးရဲ့ဖေဖေမမရလေနှမရဲ့ဖေဖေမမပဲနှမရဲ့ဖေဖေမမရလေမောင်ကြီးရဲ့အဖေအမေပဲပေါ့ငါညီမရဲ့ဒါကြောင့်မလို့သူ့အမေငါအဖေစသည်အပြင်ခွဲခြားမနေပဲနဲ့ဒီအရောက်လာရင်ဒီရဲ့အမေအဖေပေါ်မှာစိတ်ချမ်းသာငါညီမလေးပြုစီရမယ်တောင်းလျှောက်ရမယ်အဲ့တော့ငါညီမရဲ့အဖေအမေအပေါ်မှာလည်းပဲပြုစုပါတောင်းလျှောက်ပါပြုစုပါယူရပါလူအပ်တယ်လို့ကုညီပါပြီးတဲ့အခါကျတော့ကျေးဇူးဆက်ပါမိဘကိုကျေးဇူးဆက်ခြင်းကလေညီမလေးမှတ်ထားဘယ်တော့မှမသိရဘူးငါညီမရဲ့စီစံအကျိုးချောင်ပြပြီးတော့မှမဆုံးမလားဆုံးမလားကျိုးချောင်ပြညုံဆုံးမစကားကိုကြောပြလာကနာလွယ်စီသင်ပေးတယ်အဲ့ကြတော့ယုတ်တရားလေးဟုတ်ကဲ့ပါမောင်ကြီးရဲ့ဟုတ်ကဲ့ပါမောင်ကြီးရဲ့ကြွယ်ရကြလို့ရှိရင်ခေါင်းကြီးစဉ့်ရတော့မဖိုင်တင်ရမှမသိဘူးဒါမျိုးလောက်တာပြကွာရှေ့နေကြတော့လေကျိုးတည်တယ်လို့ချောက်တယ်လို့နဲ့ဟုတ်ကဲ့ပါမောင်ကြီးရဲ့ဆက်ချက်ပါမောင်ကြီးရဲ့ကြွယ်ရကြရင်လေတခါလေနှခမ်းကြီးဆူပြီးတော့မှစိတ်ညစ်တာဒီနေရတာလေထောင်နဲ့နေရတဲ့အတိုင်းပဲအပြင်လက်မထွက်ရဆက်ကလက်မဝေးရကြည်ရေဝတိဖြစ်ပေါ်ခွင်းမိကောင်ဆရာရှိကြတော့ဟုတ်တယ်လို့ခင်မွန်တယ်ရှိကြတော့မှန်တယ်လို့လို့နဲ့ဟာတခါလေဟုတ်ကဲ့ရှေ့မှန်မှန်ရှေ့ဒါမျိုးလာလားဟုတ်လားဟုတ်အပ်ဒီအောက်ရွာကတပည့်တွေလိုပဲမှန်မတရားအတင်မတရား꽌ရာကြတော့နေချင်းတို့နေကြတာတို့မဟုတ်ကကလေးတွေနဲ့꽌ပါတို့မဟုတ်ကသားတွေတမီးတွေက꽌ရာလဲမှန်မှန်ကန်ကန်နဲ့ဟုတ်တယ်မလားတမီးတို့ဟုတ်ပါတယ်ဆိုတာတော့မထွက်ရဲဘူးပြဲနဲ့ဟင်စဉ်းစားဒါနဲ့ဒါရဟန္တာငါတွေဩသူဖះနဲ့လဲဝေတန်ငါနဲ့လဲဝေကလေးចောင်းခွက်သွားចောင်းခွက်သွားပြီးတော့မှတခါတဲ့ဆရာရှိကိုယ်တော်မြတ်ရဲ့တရားတွေကိုနာကြားခိုင်းသူတော်ကောင်းတွေနဲ့ပေးတွေးအဲ့တော့တဘာဝရေးမှန်ကန်တွေးဆွနေမပြတ်သေးဆိုတဲ့အတိုင်းတရားဘာဝနာလေးတွေနေ့တိုင်းနေ့တိုင်းနတ္တိယကဟောပေးဒါနဲ့ယေဝတိယစိတ်မပါတဘာနဲ့ပေါ့လေခင်မွန်းတယ်ကဥဆောင်နေတော့နောက်ကအမျိုးသမီးရတယ်ပဲစိတ်မပါတဲ့နဲ့လိုက်ရောရတာပေါ့ဇာနဲ့ကဲယေဝတိမောင်ကြီးတနေရာကိုသွားပြီးတော့မှအယောင်းဝယ်သွားရအောင်မယ်ကွအဲ့တော့အယောင်းဝယ်သွားရအောင်မှဆိုတော့ဟိုဒီကြားထဲမှာသူ့မိဘများကတော့အရွယ်လေးရောက်တော့ဒါတေပေါ့လေတေတဲ့အခါကျတော့ဒီအိမ်မှာဒီဇနီးရနဲ့အောင်ရှိတော့တာပစ္စည်းဥစ္စာအလုံးကလည်းပဲယုတ်တိလက်ထက်အကုန်ရောက်အဲ့ကြတော့ယဝတိအိတ်ဖောင်းတော့စိတ်ကြောင်းတယ်မာနကလည်းနဲ့တက်ရှင်လာပြီသူကကြွယ်ရကြလို့ရှိရင်လေဖျားမှုရှိတဲ့တန်ဃာတွေကိုဗုဒ္ဓတန်အဝဏ္ဏဘာတိဓမ္မတန်အဝဏ္ဏဘာတိသံဃတန်အဝဏ္ဏဘာတိဖျားတရားတန်ဃာယရဏမြတ်သမားရဲ့ကျေးဇူးမဲ့ကဲ့ရတဲ့စကားကိုသူကကြွယ်ရမှာပြောလို့ရှိတယ်နန္ဒီယာရှိကြတော့ရိုးတူတူလို့လေးစားတူလို့နဲ့ဖရာမှုရှိတဲ့တန်ဃာတွေအိမ်ကြွလာရင်ဝေယဝသလေးလုတ်ပေးဆောင်ရွက်ပေးတယ်ခင်မွန်းတယ်ရှိတာကိုကွယ်ဒါနဲ့ခင်မွန်းတယ်ကတရားကြတော့အယောင်းဝယ်သွားရမယ်ဆိုတဲ့အခါကျတော့အဲ့ဒီမှာအယောင်းဝယ်မသွားခင်လေးမှာမောင်ကြီးဘယ်လာဘယ်လာကြရင်သွားရမယ်အဲ့ကျတော့အခုကလေးကလေးချင်တာနော်ပြီးတော့လေးယဝတိမောင်ကြီးလေးရဲ့မိဘတွေကလေကွယ်လွန်လာသွားခဲ့တယ်ဂရေပေါင်းများစွာတော့ဒီစိဥ္စာတွေအကုန်လုံးပြစ်ခဲ့ရတယ်ကွယ်ဒါကြောင့်မလို့လေမောင်ကြီးဖះမှုရှိတဲ့တန်ဃာတွေကိုကျေးဇူးဆက်တော်အပြင်မိဘတွေလည်းသမလုံကနေသာဓုခွန်နိုင်အောင်ကုသရအောင်လို့လေမောင်ကြီးအဲမိဂရာဝုံတော်ထဲမှာကျောင်းတစ်ကျောင်းဆောက်မယ်ကွယ်ကျောင်းဆောက်ကျောင်းတကနန္တိယတရာတရားထက်ထက်မြင့်မြင့်နဲ့ကျောင်းဆောက်တယ်နေ့တိုင်းကျောင်းကိုသွားတယ်ဝေယဝဆက်လို့နောက်ကယေဝတိကဟွန်းကိုတက်ဘာကျေးဇူးမှလည်းများတာမဟုတ်ဘူးအလကားလေအိမ်ကပစ္စည်းတွေကိုအောင်ခန့်ဝါလုံးဟဲ့မောင်ကြီးဆိုဘာမှလည်းမသိဘူးဝင်တဲ့ကဣဿာမစ္စရိယရဲ့တတ္တိသူ့မှာတရားတရားတော်ရှိရလားရှိပါဘူးဗျာရှိတယ်
ဟိုယေဝတိနန္ဒိယခမံကတော့ဖျားစီမှာလေဒါနသီလသမထဝိပဿနာဘာဝနာအလုပ်တွေလုပ်လို့ခန္ဓာဉာဏ်နဲ့ဖြစ်ပျက်တွေမြင်လို့တခြားလမ်းကိုလျှောက်တာလားတမန်လမ်းကိုလျှောက်နေလားတမန်မကင်လမ်းကိုနန္ဒိယလျှောက်ပြင်မဲ့ယေဝတိယမောင်ကြီးလက်ဆွဲလို့သာပါနေရပြင်မဲ့သူစိတ်ထဲကိုပါရဲ့လားကိုရမှာဖရာမှုဆက်တန်ဃာရဲ့အဖြစ်ကိုပြောနေတာတခြားလမ်းစဉ်လားမိစ္ဆာမကင်လမ်းစဉ်လားစိစံတအိမ်နဲ့အတူနေပေမဲ့ဒရိုက်ချင်းတူရဲ့လားဝါဒနာချင်းပရာတရားချင်းပညာရည်ချင်းချင်းစိတ်နဲ့စိတ်ထားချင်းဒါကြောင့်သားတို့သမီးတို့ရေအိမ်အောင်ပြုတယ်ဆိုတာဒါတွေကိုရွေးချယ်ရမယ်ဒါတွေကိုစစ်စစ်တတ်ရမယ်ဗျာသမီးတို့ကလည်းပဲမိဘတွေကလည်းဒါကိုကိုယ်ပါသမီးကိုအိမ်အောင်ချပေးမယ်ဆိုရင်တစ်ဖက်ကပုဂ္ဂိုလ်ရဲ့အနေထားကိုအရင်ဆုံးအကဲခတ်ဆင်းရဲခြင်းချမ်းသာခြင်းနဲ့ငွေကြေးတွေနဲ့ယာရုဂုံတွေပက္ကဒနာပါဝါဟိတ်ဟန်တွေကိုမက်မောပြီးတော့မှအိမ်အောင်ချပေးလိုက်တဲ့မိမိရဲ့သမီးတွေဟာမျက်ရည်နဲ့မျက်ကွက်သူများသတို့ကမှပက်လက်မျောပြီးတော့ဒုက္ခရောက်နေတဲ့သမီးတွေဟာလောကမှာအများကြီးပါဗျာဟမ်တထေသားကိုအထင်ကြီးอยู่เก็บเสียจำไม่รู้ยักษ์มาโกญัตน์เงยฉิเนี่ยกูเนี่ยไอ้หนองตาก็เลยบามาไม่หลุดตัดไม่ไก่ตัดหึไม่ยอมตัดไม่เหวตัดทีจ้าเเม่อยักษ์กะลิก็ตะเมียเมียลูกเปบัวก็มีบ้าเยปิสิอุษาโกต้งชุ้งลาเดปกโกสุดอไอ้หนองเลี้ยงจะหลุฉีเลี้ยงใหญ่มะลาสุดอไอ้หนองชาไปปู่ซูซาวุเรกะลิปู่งั่นหึไอ้จ้าတော့ชื่อซ้ําแกดีตาเน่အကြောင်းသမားတမိချွေးမတော်ရတဲ့မိကလေးမောင်မျက်နှာတရွာချင်းတက်လာရတာအရင်ကဖြစ်တဲ့မောင်ကတောက်စားမူးကြည့်နေတော့ဟာဒီရောက်ကမမျက်နှာကိုဒီချွေးမဘလို့ကြည့်မလဲ။အိုးအမေတို့တထေသားကိုအထင်ကြီးတမိကိုတထေသားနဲ့ပေးစားမိတဲ့တမိတွေဒုက္ခရောက်နေတာအများကြီး။ပြောလိုက်ရင်ခါတဲ့နှစ်ယောက်သားကလေနှစ်ပါးကလေဟောအမြဲတမ်းအဆူအကျအတိတ်အမောက်အမောက်ခံရအဲ့ကြတော့ဟောယောက်ခမတွေယောက်ခသီးတွေကြည်ယူပါသေးတော့ဆိုတော့ကျွန်တာတာမိဖို့ကြောင့်မထွက်နိုင်တဲ့တမီးမင်းကလေးတွေအများကြီးနော်မျက်ရည်နဲ့မျက်ကွက်စဉ်းစားနော်အမေတို့သားသမီးကိုအိမ်အောင်ချပေးတဲ့နေရာမှာသမီးရဲ့အိမ်အောင်ဘက်ကိုစစ်စစ်ပေးပါတခေသားဆိုတော့အထင်မကြီးနဲ့တခေသားလူအောက်ချစ်လွတ်နေတယ်ရှင်းရှင်းရလားစစ်စစ်မှန်မှန်နဲ့ဘဝကိုတန်ဖိုးရှိအောင်နေတဲ့တထေသားကလောကမှာခါချစားသူကတထေမဟုတ်ဘူးတထေသားသူရဲ့ကံညာဝရိယနဲ့အောင်မြင်တိုးတက်ကြီးပွားလာတယ်တခုမှမရှိဘူးဟုတ်ကောရဲ့လားပညာရေးကြလဲဆွတ်ဆွတ်နှစ်ပေါက်တက်အောင်လဲသင်ခဲ့တာမဟုတ်ဘူးဒီပုဂ္ဂိုလ်ကတော့ကြရဲ့လားနန္ဒီယလို့တထေသားမျိုးကရှားတယ်နော်ဒါကြောင့်မလို့သားတို့ကိုအားလုံးကိုနန္ဒီယလို့တထေသားကြီးတွေစစ်စေခြင်းလို့ကျေးဇူးဆက်နေတယ်လို့မှတ်သားပါရှင်းမလားဟုတ်မှကြည့်လားယောက်ခမအီးကလည်းကောင်းလိုက်တာမှခမောနဲ့ဒေတဲ့လူကလည်းဘာသာအတိတရားတွေကျွယ်လိုက်တာမှဒါပေမဲ့ရေဝတိခွေးမိကောက်စီတော့ဆိုခဏပဲသူကမိစ္ဆာလန်လိုက်နေတဲ့ထုံးစံအတိုင်းပေါ့သူလန်းစေတဲ့အတိုင်းပဲဒါနဲ့တရားကျတော့နန္ဒီယကကဲမင်းမကြီးမောင်ကြီးတို့ဒီလိုနေလို့ဖြစ်ဘူးမောင်ကြီးတနေ့တစ်ကြေးသွားအယောင်းဝင်သွားအောင်လေအဲ့တော့ဘုရားမှုရှိတဲ့တန်ငါးတွေနေ့စဉ်ကြွမယ်နော်အဲ့တော့မောင်ကြီးရှိတော့ငါကက်တော့မင်းမတရားလဲနာနော်ဝေယဝဆလည်းလုပ်ပြီးတန်ငါတွေကိုလေညံ့ညံ့နုံနဲ့မောင်ကြီးကတန်ငါတွေကိုလေကိုမိသားလိုသဘောထားပြီးတော့မောင်ကြီးကကိုယ့်ကိုစိတ်ကတာကွဲ့အဲ့တော့ဝေယဝဆဆောင်ရပေးကွဲ့နော်ဆုံးကတ်နော်ဟာစစ်ချပါမောင်ကြီးရဲ့မောင်ကြီးစစ်ချနော်ဒါနဲ့ဟုတ်ကနန္ဒိယသွားရောနန္ဒိယသွားလက်သွားရောရေဝတိဖွေဖောက်တရက်နှစ်ရက်ပုံရက်ဝေယဝဆလုပ်ပေးတယ်အဝေးကလာတဲ့ယဟန်သမဏဓမ္မနာနဲ့တကွအရက်လေးနှစ်နာကလာတဲ့ပုံတောင်းရစကစသည်အပြည့်လာပြီးတောင်းရတဲ့ပုဂ္ဂိုလ်တွေလည်းသူပေးပါတယ်ကမ်းပါတယ်ဆွန့်ကျက်ပါတယ်ဒါပေမဲ့အိမ်ထဲမှာချုပ်ကြည့်လို့ထောင်းလို့နေကြရတယ်လို့သူ့ရဲ့အတွေးအခေါ်အမြင်တွေကယောက်ခတိယောက်ခမကလည်းသုံးပါသွားပြီခင်မွန်တဲ့နန္ဒီယကလည်းအဝေးခီးထွက်အရောက်ဝင်နေအိမ်မှာသူတယောက်လည်းရှိတော့တယ်လာပြီခွေးမိကောက်ခြေတော်ဆော့တဘာဝမှန်တရားကြီးပေါ်လာပြီသူကသူငါအိမ်အောင်ရှင်တယောက်ပါလားလို့သဘောမထားတော့ဘူးဟမ်အဲ့ဒီမှာတကယ်လာခဲ့အပေါင်းအသင်းနေငယ်ပေါင်းနေငယ်ပေါင်းဆိုမှတော့သူဘယုတ်ဒုက္ခနေရလာတာမဟုတ်ဘယုတ်ဒုက္ခကြီးလဲပေါ့
လာတဲ့ဘယုံဒုက္ခကောင်းလေးတွေအကုန်အိမ်မောခေါ်ကောင်းမလေးတွေအကုန်အိမ်မောခေါ်အိမ်မောယုံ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 အုံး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 နဲ့ဆုတ်ချက်ခတ်နေအောင်စားတော့ဒီလိုထားပြီးတဲ့အခါကျတော့သူတို့စားတော့ပြီးတဲ့အခါကျတော့အယိုးတွေအများနဲ့လုံးပစ်ထားပြီးတော့မှလေသူကအမဲအရက်တဲ့ခေါ်ပြတယ်လာစီကြပါအရက်ကြော်တို့ရဲ့ကြည့်စမ်းမအောင်စားတဲ့ယဟန်နေတယ်ကြည့်စမ်းစားတော့ပြီးတော့ကွာနန်းညောင်ထားခဲ့တယ်ဒါများမောင်ကြီးတို့နန္ဒီရတို့နဲ့အလုပ်ကိုကိုယ်ကျမတို့ကမကိုကြပါကြည်သာယဟန်တန်ဃာတွေလှုပ်ထားတာကဟုတ်လားသူအပေါင်းသိနေတဲ့သူကပျော်ပျော်ပါးပါးကြီးနဲ့စားတော့ပြီးတော့အယိုးချင်းတွေပြစ်ထားတာကိုဘယ်သူကိုဆွဆွဲတာလဲတန်ဃာတွေကိုဆွဆွဲတာဘယ်သူကိုဆွဆွဲတာလဲကြည်သာတန်ဃာတန်အဝဏ္ဏပါတိတန်ဃာတွေရဲ့ကဲ့ရဲ့ဘွယ်စကားကိုပြောတာဒါနဲ့သူလိုက်နေတယ်လားဩငါဟာဒါမှတ်မှတ်မကန်လိုက်နေတဲ့အလန်းကြီးမဟုတ်ပါလားဒီလမ်းစဉ်ငါမလိုက်ကောင်းပါလားလို့သူကမြလေအပြောအပအမောအစွားနဲ့ငါပြအာယုံကာမဂုဏ်မှာရစ်မှုနေတဲ့အခါကျတော့မပြောသင့်မပြောတတ်တယ်လေပြောမလိုက်တဲ့မလိုက်တတ်တာတွေကိုမကြံစီသင့်မကြံစီတတ်တာကိုတမ္မာဒရလာမိစ္ဆာဒရလာသူရဲ့ယုံကြည်ချက်တွေကမှားရင်ကုန်ပြီသူရဲ့လုပ်ငန်းစဉ်တွေကလည်းမှားရင်မိစ္ဆာသင်္ကပ္ပမိစ္ဆာခေါ်တာမိစ္ဆာသင်္ကပ္ပအတွေးခေါ်ကမှားရင်တော့မိစ္ဆာခေါ်သလားသူရဲ့အချင်းကလည်းမှားရင်သွားပြီအဲ့ဒါနဲ့တန်ဃာတွေကလေဩဒီယေဝတိဟာတို့ကိုအကြောင်းပြုတော့အကုသိုလ်တွေသိများနေပြီဒီတဲ့ပြင်းမှန်းရင်လည်းအဝိသိကြအောင်ရှိတော့မှာပဲကဲမကြွတာကောင်းပါလေလေတန်ဃာတွေကလည်းမကြွတော့ဒါနဲ့ဝတ်နန္ဒီယပြန်ရောက်နန္ဒီယပြန်ရောက်လာတဲ့အခါကျတော့တန်ဃာတွေအိမ်ကြွတာမတွေ့ဘူးဟင်ညီမဘယ်နဲ့တော့ဦးကွယ်တန်ဃာတွေလည်းမကြွလာပါလားမသိဘူးလေမောင်ကြီးကသူရတို့မကြွလာတာဟုတ်ဘူးနော်ယေဝတိငါညီမညီမဟုတ်သေးဘူးနော်မှန်မှန်ပြောတတ်မောင်ကြီးကိုဘာဖြစ်လို့တန်ဃာတွေမကြွဆုံးမောင်ကြီးကတန်ဃာတွေကိုမိဘလို့ကိုးကွယ်နေတာငါညီမသိတယ်နော်မောင်ကြီးကိုမလိန်နဲ့နော်ဟာမလိန်ပါဘူးမောင်ကြီးကသူတို့မကြွကြင်လို့မကြွတာညီမပဲသိမလဲကြည့်စမ်းတန်ဃာတွေကိုနှိပ်စက်တဲ့အပြင်မှာခင်မွန်းတယ်ကိုသူဘာပြန်လုပ်ပြီလဲလိန်ပြီလေမီစီစံကြိုးချောင်ပြညွန်သုံးမစကားကိုပြောကြလာကနားလွယ်စီဒါပေမဲ့သူ့မှန်ကတော့ရှေ့တင်ကောင်းတယ်လို့နဲ့ကြွယ်ရကြတော့ဘွေမဖောက်လားဖောက်သလားယဟန်တန်ကလည်းသူတော်ကောင်းတွေကိုအများအားစီကပ်ဖို့အတွက်မောင်ကြီးကမှာတတ်တယ်နဲ့လည်းကြွယ်ရကြတော့သူစီကပ်ရလားတဘာဝသိမှန်ကန်ရေးဆွေးနွေးမပြတ်ပြီကိုယ့်ကိုတရားဓမ္မရည်ရှိမှုနဲ့ညှိနှိုင်းပေးတဲ့ပုဂ္ဂိုလ်တွေနဲ့သူပေါင်းရလားကြည့်စမ်းတောက်စားမူရစ်ပျော်ပါသူ့ကိုမြှောက်ပေးတဲ့ပုဂ္ဂိုလ်တွေကသူပေါင်းနေတာဟိုနန္ဒီယကတော့လေကြောင်းသောလို့သရတရားနဲ့ခန္ဓာဉာဏ်ရောက်ထားတဲ့ပုဂ္ဂိုလ်ဆိုတော့လေမသေးခင်ကတည်းကဟိုမှာနတ်ပြည်မှာဘုံပေါက်နတ်ပြည်မှာဘာပေါက်နတ်ပြည်မှာဘုံပေါက်နေပြီဟိုကဟမ်အရှင်မမောက္ကလန်နတ်ပြည်ရောက်တဲ့အခါကျတော့လေဟဲ့ဒီဘုံဝိမာအစ်စ်ကြီးမတွေ့ဘူးပါဘူးဒါဘယ်သူဝိမာလဲအဲ့ဒါကလေလူပြည်ကမောင်ကြီးနန္ဒီယရဲ့ဗိမာန်ပါမောင်ကြီးနန္ဒီယကိုလေလူကြီးရောက်ရင်အရှင်မြတ်ကြီးပြောပြပါဒီဘက်ကလေနမတော်တွေမျော်လာပါပြီဗိမာန်ကြီးကိုစောင့်နေရတာဟုတ်တယ်နန္ဒီယရဲ့ဗိမာန်ကပေါ်နေတော့ဟိုမှာနတ်သမီးတွေကဟိုမှာစောင့်နေရတာနန္ဒီယကဒီကသုတိလေးမကြသေးတော့ဟိုမှာစောင့်နေရတာမျော်တော်သောနဲ့မောလာပါပြီလူကြီးဆိုတဲ့မြေအိုးအစုပ်ပလုတ်ကိုစွန့်၍နတ်ကြီးဆိုတဲ့ရွှေအိုးကြီးကိုလာရောက်သိမ့်ပိုက်ပါတော့လို့မောင်ကြီးနန္ဒီယကိုပြောပြပါနော်ရှင်ပြရနတ်သမီးကမှားနေပြီဒီကမသေးသေးဘူးဟိုကပါပေါက်နေပြီလေဘုံပိမ့်မှန်ပေါက်နေပြီဗျာအဲ့ဒီမှာတခါလေးပဲအရှင်မမောက်ကနလူပြည်ကိုပြန်ဆင်းလာရှင်မလူပြည်လောကမသေးခင်ကတည်းကနတ်ပြည်မှာအဲ့ဒီပုဂ္ဂိုလ်အတွက်ဘုံပိမ့်မှန်ပေါက်တယ်ဆိုတာဟုတ်နိုင်ပါသလားဖေရဟောချစ်သားရေချစ်သားကိုယ်တိုင်ပဲတွေးခဲ့ပြီးမဟုတ်လားအဲ့ဒီမှာပရိသတ်ကြားထဲမှာအရှင်မမောက္ကလန်ကမေးလို့ဖယားစီကိုရမြတ်ကြီးကပြန်ဖြေအဲ့ကြတော့လူတွေကတရားတရားတဲ့ပြီးတော့ကုသိုလ်ကောင်းမှုဘာဝနာအလုပ်ကိုမမဲမဲလျောက်မပေါ့မစတဲ့တတိတရားတွေနဲ့ဇွဲရှိရှိလှုပ်ကြပါစေဆိုတဲ့အဓိပ္ပာယ်နဲ့အရှင်မမောက္ကလန်နဲ့မြတ်စွာဘုရားကနန္ဒီယရဲ့ဗိမာန်အကြောင်းကိုပြန်မဟောရလားဟောရလားကြွားခြင်းလို့ဟောတာလားကုသိုလ်များစေခြင်းလို့ဟောတာလားအေးအဲ့ဒီမှာတကယ်ပဲနန္ဒီယမသိကလေးကဘုံပိမ့်မှန်ပေါ့
တော်တော်လည်းယေဝတိကကြတော့ယောဂတို့ရေ तू လုံးနေတဲ့အလုပ်တွေကကောင်းမှုတွေလားမကောင်းမှုတွေလားကောင်းမှုတွေပါဗျာဒါနဲ့ငန္တိယကစုံစမ်းတော့တိတိတဲ့အခါကျတော့ဩနမရေမောင်ကြီးတလောက်ပြောတာတောင်မှမောင်ကြီးစကားကိုနားမထောင်ဘူးဟင်အခုတော့ယဟန်တန်ကတွေမချွတ်လာတာမောင်ကြီးသိပြီကက်ကက်ကက်ကနမညီးကလည်းပဲပြောပြောပပနဲ့အပြောပမက်ပြီးတော့မှဟမ်ဝစ္စာနေတိုင်းရန်ခသိသိကိုချုပ်သိဒီခံလေမောင်ကြီးဘယ်လောက်ဆုံးမဆုံးမမင်းမပြောတကားလည်းနားမထောင်ဘူးရှေ့တော့နားထောင်ကြရအောင်နဲ့ပေါ်ရကြတာနေချင်းလို့နေတယ်ကဲမင်းလည်းနေချင်းလို့အေးအေးချမ်းချမ်းနေလို့ရအောင်ကဲရော့ဒီအထုပ်ကလေးယူသင်တော်အိမ်ကနေပါလုခံရတာလဲကဲမင်းချခံရပြီစဉ်းစားတော့ဒါကြောင့်သမီးတို့ရေစစ်မှန်တဲ့ပုံကိုယ်တွေနဲ့တွေ့တဲ့အခါကျရင်သမီးတို့ရဲ့အခုခေတ်နေကြထိုင်ကြတာတွေဟာလေမျက်လုံးနဲ့သိမတွေ့ဘူးနော်။ဒါကြောင့်မလို့သမီးတို့ဘယောဒုက္ခလူဟာဘယောဒုက္ခလူနဲ့ပဲအိမ်တော်ချနိုင်တယ်။စစ်မှန်တဲ့အမျိုးသားတွေနဲ့အိမ်တော်ချဖို့လွယ်ပါမလား။ဒါကြောင့်တားတို့ကလည်းပဲလေယောက်ျားပီပီကောင်းကင်တမွန်ခြေကိုစုပ်တိတိတိအပ်တဲ့တတ်တင်တတ်ရတဲ့အတတ်ပညာတွေခံညာမှုတွေရှိတာပေါ့တော့မလုံလားလို့သလား။တားတို့ကဘဝခိုက်လုံအောင်လုပ်မထားရင်တားတို့ရဲ့အနာရောက်လာမှာကတော့ဘယောဒုက္ခအမျိုးသမီးတွေပဲရောက်မယ်လို့မှတ်ပါသမန္တမင်္ဂလိတွေတားရုနာကိုမရောက်ဘူးတားရုနာကိုခြူစားမဲ့မင်္ဂလိတွေပဲရောက်မယ်ခုနကပြောတဲ့စကကွဲတို့အထမင်ဟိုသရင်ကောက်တို့ဖို့ရခါရကိုယ့်ရောက်ခါရတွေပဲလာလိုက်မှာဖြစ်ချဘောကြရလားမှတ်ထားသမီးတို့သမီးတို့အနေထိုင်မတိုက်သမီးတို့နာကိုလေခြူစားမဲ့ရောက်တို့စားပါးကြီးတွေပဲရောက်လာလိုက်မယ်လို့ဆုံးဖြတ်ပါဘောကြရလားအေးဘဝကိုအတီယူမဲ့ပုဂ္ဂိုလ်ကမလာဘူးခုနကပြောခဲ့တဲ့အင်္ဂလိတို့ပါတဲ့အဲဖောင်ချောင်သမားတွေပဲလာလိုက်မယ်အမှန်ကန်သမားမလာဘူးအကြံဖန်တွေပဲချင်ကလိုက်မယ်ตาရမနေနဲ့ငါသမီးတို့ကြီးဝေမန်စက်စစ်တတ်ဖို့မလုံလားလို့သလားဒါကြောင့်ကျိုးချောင်ပြညွန်းသုံးမာစကားကိုပြောချလာကနားလွယ်စေသူများတုတ်ကိုဘုဒ္ဓမြတ်ကိုမကြာခဏတွေ့ဆုံးစေတဘာဝရေမင်္ဂန်တွေဆွေးနွေးမပြတ်သေးအဲဒါမှဗုဒ္ဓဝါဒကပ္ပမင်္ဂလာတွေနန္ဒီယဒီလိုဇေဝတိတိုင်းမနေနိုင်တဲ့အတွက်ကြောင့်မလို့အိမ်ဘောကဘာလုခံလဲသင်္ချခံဒါနဲ့လမ်းပေးရောက်လမ်းပေးရောက်တဲ့အခါကျတော့စီစံတထေးမကြီးကနေလမ်းပေးရောက်ပလက်ပေါင်းအိတ်ကျော်အဲဒီမှာတခါတည်းပဲယမမင်းရဲ့ဘေးကဒီငရဲသားနှစ်ယောက်ကလေဘလူးအသွင်ခံသိပြီးတော့မှလားရေဝတိအရှင်လက်လက်ငမသိသေးဘူးနော်တခါတည်းလှုပ်နှုတ်ပြီးတော့မှတခါတည်းနတ်ပြည်ကိုခေါ်သွားတာဟိုဘုံဝိမာန်ကြီးပြပြီးတော့မှဟာဘိမာန်ကြီးလှလိုက်တာအဲ့ဒါဘသူဘိမာန်လဲအဲ့ဒါနန္တိယသူကျွဲရဲ့ဘိမာန်ဟမလေနန္တိယဆိုတာကျမယောက်ျားပဲတဲ့အေးဟုတ်တယ်လေဘာဖြစ်တော့အဲ့ဒါကျမယောက်ျားရဲ့ဘိမာန်ဆိုတော့ဒါကျမဘိမာန်နဲ့အတူတူပဲပေါ့ကျမဒီမှာနေမယ်နော်မမရဘူးမရဘူးနန္တိယလျှောက်တဲ့လမ်းကသာမာမကင်လမ်းเยาวดีชอบแต่ลางาลางนี่ถูกล่ะลางนี่ไม่ถูกอโชไปยောက်ๆอ่ะทีนั้นฮะถ้าไม่อยากรู้แต่ถ้านันทิยะได้ตีจาขึ้นในบะไม่มันเนี่ยถ้าเป็นจม้าจม้าตะไปมันก็ใช่บาเรตะคาแรกก็ขอไปว่าตันเตวะงะเยมันเตวะงะเยขอตัวโหจ้ะတော့ไม่สินทวินี้ရှိတယ်အဲ့ဒီမစင်နေတော့မစင်နေပါလို့ပွက်နေငရဲရည်နဲ့ပွက်နေမစင်နေနဲ့အနန္တကလည်းပြင်းလိုက်တယ်ထဲမှာလောက်နေနဲ့လောက်ကလည်းရောက်တယ်လောက်တကောင်တကောင်ရဲ့ဥကောင်ကလေစင်ဥကောင်လောက်ရှိတယ်စင်ရဲ့ဥကောင်လောက်ရှိတယ်ငရဲကလောက်တော့အဲ့ဒီမှာတကားတည်းပဲသူကိုယ်တိုင်ကြားလာမှုသိဘူးနော်ဟိုမှာငရဲကြားနေတာလေသံသေးဝငရဲတဲ့အဲ့ဒီမှာတကားတည်းအဲ့ဒီငရဲကိုကြားသွားတဲ့ပုဂ္ဂိုလ်ကိုလေငရဲသားတွေကပါဆိုငမားချက်ကိုကောက်ချင်းနဲ့ဆွဲပြီးတော့မှမတင်နေတာဆွဲပြီးမတင်နေတော့သူတို့ရဲ့ခန္ဓာကိုယ်မှလေခုနကပြောတဲ့စင်ရဲ့အုတ်ခေါင်းလောက်ရှိတဲ့ဒီမစင်စားတဲ့လောက်ပိုးကောင်ကြီးကသူ့ရဲ့အသားကိုဖဲ့စားနေတာစားနေအောင်အော်ရရငယ်တာကအဲ့လိုမှအပေါ်ဆွဲတည်အယိုးကြီးကြံတဲ့ခါကျတော့မှပြတ်လွတ်ချတာရုတ်စကြပြန်ပြုတ်သွားတာငါတခါပြန်တော့ခေါင်းကြီးနဲ့ပြန်မတယ်ဆွဲတည်အဲ့လိုမလိုက်တဲ့အချိန်မှာတခါတည်းဘေးကဟိုလက်သားတို့ကြီးတို့စသည်အားဖြင့်အကောင်ကြီးကလည်းတခါဘေးကဝိုင်းညံပြီးတော့လိုက်အသားတွေပြဲ့ပြဲ့ကျွေချအောင်လို့ထိုးသွားတယ်ဒီလောက်ထိနှိမ့်ဆက်ကနာသေပါတော့လားမသေနိုင်ဘူး
တခြားရဲ့တတိလား၊ကံရဲ့တတိလား။ကံရှိလား။နှစ်ပေါင်းထောင်နဲ့ချီတော့ငရဲ့သက်ကိုနှစ်ပေါင်းထောင်နဲ့ချီပြီးတော့ခံနေရတဲ့ငရဲ့။အဲ့မှာဒါနင်းနေရမယ်၊ဖိတ်မှန်မယ်။ညှိစံထားရမယ်ငရဲ့ပဲ။ဟဲ။ဟိုမောင်ကြီးနဲ့တရားအာမပြောနဲ့။စကားတော့ဆက်လို့မပြောနဲ့။ညီနဲ့သူနဲ့နေတာချင်းတူလို့လားတဲ့။တန်ဃာတွေကမဟုတ်မလားဆွဆွဲ။ဘာသာတရားရင်ရှင်းမှုမရှိ။ဒီလောက်ဒီခင်မောင်းကောင်းပေါ်မှာမရားကောင်းပိတ္တအောင်လို့ကြီးကမနေခဲ့မိဘပေါ်မှာစောကတန်ဃာတွေပေါ်မှာစောကရေကြီးကြီးတိမ်မွေးကြီးမရှိတဲ့ရေဝတီကြီးအတွက်အချိုးပေးတာကတော့ဟဲ့ငရဲပဲရေဝတီရဲ့အချိုးပေးလမ်းစဉ်ကပါတော့တခြားလန်းလားမိစ္ဆာမခင်လန်းလားဩငရဲသားကြီးတို့ရဲ့ကျမကိုပြန်လွတ်ပါနော်ကျမလူကြီးလောက်ရောက်လောကပြန်ရောက်ရင်လေမရားကောင်းတယောက်ဖြစ်နေလဲကျမချက်သုံးပါမယ်ဖျားမှုကြီးတဲ့တန်ဃာတွေကိုကျမရိုးရိုးသေးသေးလေးလေးသာသာမြတ်မြတ်နဲ့တန်ဖိုးထားပါမယ်။ပြီးတော့ဒီဖျားမှုကြီးတဲ့တန်ဃာတွေရဲ့ဓမ္မမှာတရားတွေနာပါမယ်။ခန္ဓာညာရောက်ဘာဝနာကုသိုလ်အလုပ်တွေကိုကျမပြန်ပြီးတော့ကျိုးစားပြုပေးပါနော်လို့ငရဲသားကြီးတို့ကိုတောင်းပန်တဲ့အခါကျတော့လေငရဲသားကြီးတို့ကဗာပြန်ပြောတယ်မှတ်တော့ဒီမဲ့ရေဝတီညီအခုအချိန်ဘလောက်ပဲတောင်းပန်တောင်းပန်နောက်ကျသွားပြီရေဝတီပါတဲ့ပါတဲ့ခပြောဟိုးတမီးတို့မိမာရဲ့အိန္ဒြေနဲ့သိခါကိုပြက်စီးသွားပါတော့ပြက်စီးသွားပြီးမှကောင်းကောင်းမွန်နေချင်ပါတယ်ဆိုတော့နောက်ကျသွားပြီဟာဟာဘယ်နဲ့ယူဝတီတော့ယူဝတီနဲ့မှားချပလိုက်တာပဲဟင်အဲ့ဒီလိုအစ်င်နဲ့ပါသွားမှဆိုလို့ဘုန်းကြီးကတမီးတို့ကိုဘုန်းကြီးထိန်နေရတာသဘောကျရဲ့လားဘဝပြက်စီးသွားမှမိန်းကလေးရဲ့အိန္ဒြေပြက်စီးသွားပြီဆိုတော့မှဘာတတ်နိုင်တယ်လဲ။ဟာမတတ်နိုင်တော့ဘူးနော်။ဒါကြောင့်မလို့အရွယ်လေးရှိတော့အချိန်လေးရှိတော့ထိညာပါ၊တိညာပါ။တို့အမျိုးသားရဲ့လည်းထိသိဖို့မလိုလားလိုသလား။ဒါကြောင့်မလို့နန္တိယသွားတဲ့လမ်းကသုခရိမတသင်တခြားလားနိဗ္ဗာန်လား။ရေဝတီသွားတဲ့လမ်းကသုခရိမတသင်တခြားလားငရဲလား။ကဲလမ်းဘယ်နှမျိုးပါလဲ။နိဗ္ဗာန်လမ်းနဲ့ငရဲလမ်းပြောပါလေလေ။ကဲအချင်းစိန်နဲ့ပြောရင်တမမကင်လန်းနဲ့မိစ္ဆာမကင်လန်းတို့ကနန္တိယလန်းလိုက်ကြမလားရေဝတီလန်းလိုက်ကြမလားသာဓုတစ်ချိန်ပဲခေါ်တာအောင်မယ်စိတ်ရရွေးပါရွေးလို့မရဘူးရလားလန်းဘယ်နှတွဲလဲစိတ်ရရွေးချက်လန်းနှတွဲဘယ်လန်းချက်တဏ္ဍမကင်လန်းနဲ့မိစ္ဆာမကင်လန်းဘယ်လန်းဆိုင်တုံးနန္ဒီယလန်းနဲ့ယဝတီလန်းဘယ်လန်းဆိုင်မှားဖြစ်လေမခလုတ်ဆိုင်ကောမသတိသာဟမ်ဒါဖြင့်နန္ဒီယလန်းလိုက်ခြင်းနဲ့သုခရိမတသိနိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်တဏ္ဍမကင်လန်းဖြစ်တဲ့ခန္ဓာပေါ်ဘာရအောင်လုပ်ရမလဲဒါဖြင့်ဒီတရားကိုနာယုံနာမှလားလက်တွေ့ရှင်းရမလားကဲလက်တွေ့ကျင်းလာတော့ခန္ဓာကဖြစ်ပြဲရှုတဲ့ဉာဏ်ကဖြစ်ပြဲကဗာသစ္စာသိတဲ့ဉာဏ်ကကဲသိလိုက်တော့လေဝစ္စာနေတန်ရံခတ်သိမ့်ကိုထိမ့်သိမ့်မိတာလည်းမဖြစ်ဘူးလားအကျိုးအကြောင်းလည်းသိကိုမရဘူးလားသူတော်ကောင်းတရားတွေလည်းနာချမှတ်တာချင်းကောက်ခွန်းလည်းမရဘူးလားဒါဖြင့်ဖြစ်ပြီးပြတ်တာကအထယ်လားသဘောလေးတွေလားသဘာဝရင်းမှန်ကန်တွေ့ဆွေးနွေးမပြတ်သေးကိုယ်တိုင်လည်းခန္ဓာဉာဏ်ရောက်စိညာချုပ်ကိုအားထုတ်လို့သူများကလည်းနားလည်းအောင်ဆွေးနွေးတင်ပြနိုင်ရင်ကိုယ်တိုင်ကျေးဇူးမများလားများမလားအဲ့တော့လောကီမင်္ဂလာနဲ့လည်းပြည့်စုံလောကုတ္တရာမင်္ဂလာနဲ့လည်းဒါဖြင့်မင်္ဂလာအပေါင်းနဲ့ပြည့်စုံရင်ဒီဘဝတခြားသိမှလားသစ္စာသိမှလားတဲ့သစ္စာသိရင်ကြောခြင်းပါခြင်းမောခြင်းကြွားခြင်းနဲ့အကုသိုလ်ဇယိုက်တွေပေါ်ခွင့်ရပါဦးမလားဒါဖြင့်သိသွားတဲ့အကုသိုလ်ဇယိုက်တွေမိစ္ဆာချင်းစင်တွေကတခြားလားသမုဒယသစ္စာလားသမုဒိယရဲ့ချုပ်ရငင်းရတင်ရကဘာသစ္စာလဲ။ဒါဖြင့်ဒုရကဓမ္မဒီဘုရားသစ္စာသိရင်သူများလန်းစင်လိုက်တာလားနန္တိယလန်းစင်လိုက်တာလား။ဒါဖြင့်သစ္စာမတည်းနဲ့ကိုယ်ရောကာယနေရင်တော့လမ်းဘယ်နဲ့တွေ့လဲ။စိတ်ရရွေးချယ်လမ်းနဲ့တွေ့တဲ့ကနန္တိယလန်းကိုလိုက်၍သုခတိမသစင်နိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်မင်္ဂလာတရားတော်နဲ့အညီခန္ဓာညာရအောင်ချင်းညာချုပ်ကိုပွားများအထုတ်ကြပါစို့လို့တိုက်တွင်းနဲ့နိုင်တော်တော်ကိုကြော်သွားပြီတော်တော်အောင်စုဗျာ